အဖေတို့မမွေးခင်တည်းကစခဲ့တဲ့ဒေါ်လာကြီးပဲတမီးရအဖေတို့နောက်တော့မပြီးခဲ့တော့အဖေတို့ဒီဆက်ရအခုတမီးတို့ကြတော့ပြီးသွားပြီပြီးသူတရလုံးပါဝင်နေပြီလေတမီးရသစ္စာသစ္စာခင်ရဲ့မိကိုချစ်ခြင်းလေးတမီးရလောကရဲ့ပရိယေဟေမာယာတွေ့တွေ့ဆန်းရှင်သွားပြီလေစားလို့ဇရာကဝါမျိုးခဲ့ပြီကွယ်နေစိတ်နဲ့မေရဲ့ကွယ်ပြောက်လို့ဘယ်စီမှဝေးတဲ့ဒီရာရင်မြေဆုံးပါစေရောရှာရတော့မယ်သစ္စာခင်ရဲ့နိုင်ငံရေးအကျဉ်းသားဆိုတာနိုင်ငံရေးတာဝန်တွေကို24နာရီအပြည့်တာဝန်ထမ်းဆောင်နေသူလို့တို့ကသတ်မှတ်မှာပဲတကယ်တော့နိုင်ငံရေးအကျဉ်းသားတွေရဲ့ဒီမိသားစုတွေမိန်းမအရင်ချီးကျူးဖို့ကောင်းတာပေါ့နိုင်ငံရေးအကျဉ်းသားတွေဒီထောင်ထဲမှာကြံ့ကြံ့ခံရည်တည်ဖို့ဆိုတာနောက်တန်းမှုတွေပါရမီဖြည့်ခဲ့တွေကောင်းမှာသူတို့ကတတိရှိရတယ်ပတ်ဝန်းကျင်ကိုရင်ဆိုင်ရတယ်အိမ်တော်မှုကလည်းထိန်းသိမ်းရတယ်ထောင်ဝင်စားလည်းပိုးရသေးတယ်ကွာတကယ်တော့မင်းတို့ငါတို့ကသူရဲကောင်းမဟုတ်ဘူးဟေ့သူတို့ကမှတကယ်သူရဲကောင်းမင်းနိုင်ရရင်ကချင်ကမင်းနိုင်ရရင်သွေးရည်ရဲ့ဒီမှာကျမလူကောင်းအတိုင်းပြန်ဖြစ်ဖို့မသေးကြတော့ဘူးဆိုရင်ကျေးဇူးပြုပြီးမကယ်ပါနဲ့ရှင်ချစ်သူပေါ်တစ္ဆာဖောက်တဲ့သူကတိုင်းပြည်ပေါ်တစ္ဆာဖောက်ဖို့လည်းဝမ်းလေးဘူးတဲ့ခဏကူမှသုံးဝင်သေးတော့အစိပ်ပိုင်းအားလုံးကိုလူပါတယ်ဒါဆိုမင်းစာရေးထားတယ်ငါကောမလီနဲ့ဆက်တွေ့ရအောင်ချိတ်ပေးမယ်ဘယ်ကိုထိုင်နေမသိဘူးဘယ်ဒီစာပေးရရလဲနိုင်ငံရေးအကျဉ်းသားကွန်ရက်ပေါ်တမီရဲ့တယောက်ကိုတယောက်ဆောင်းရှောက်ကြရမှာပြစ်ပယ်ထားလို့မရဘူးစိတ်ဝမ်းကွဲလို့မရဘူးအထူးသဖြင့်တမီတို့လိုတော်လှန်ရေးတရားချစ်သူတယောက်ကိုတယောက်ပို့ပြီးသစ္စာရှိရမှာပဲတမီကိုထိတ်နေအောင်ဆောင်းမှာဝမ်းသာတယ်တပီလူငယ်တွေရဲ့တော်လှန်ရေးအပေါ်ရဲဘော်တွေချစ်သူတွေပေါ်ထားတဲ့သစ္စာတရားအဖေလေးနဲ့ပါတယ်တံပိုးလေးထားပါတယ်သမီးရဲ့